ဒီတစ်ခါအလုပ်ပိတ်တဲ့ရက်မှာနှစ်ညအိတ်3ရက် camping ခီးထွက်မယ်ဒီမှာကစောင်းရာသီဆိုတော့ camping trip တွေနဲ့ကိုက်နေတဲ့ရာသီအထူးဖြစ်တယ်စီတော့ရင်ကတော့ brother in law ရဲ့2019 Jeep Wrangler Overland ဒီဘောဟာတော့ဒါ rooftop ထက်ပထမညအိမ်မက်နေရာကတော့ Mungo Brush Camping နေရာဖြစ်ပါတယ်အိမ်ကနေပြီးတော့ကီလိုမီတာ230ကျော်2နာရီခွဲကျော်3နာရီလောက်ကားမောင်းပြီးတော့သွားမယ်ပြပြလွယ်လွယ်မိုးတွေတူတူထိုင်သာချိန်လိုက်ကြဘာတွေလာချီရင်နောက်မဆုပ်ပဲခရီးဆက်ကြမယ်တချင်လေးများရတော့ကွယ်တို့နှစ်ယောက်ထက်ညီလိုက်ကြမယ်အလွန်လေးများရတော့ကွယ်တို့တယောက်တည်းဝမ်းနေပေမဲ့ဘူလုံးလုံးအတွေ့တွေရင်မတူလို့မောင်းထုတ်ကြအရှိပြောစရာနဲ့များလို့နောက်မတော်ပဲခရီးဆက်ကြမယ်မိုင်းလိုက်လို့ရှယ်လျာလာအတူတူကိုမြည်ကိုဖြတ်ချကျွန်တော်တဲခဲ့တဲ့ campsite နာမှာရှိတဲ့ Mungo Beach ဒီကမ်းခြေမှာဆိုလို့ရှိရင် 4-wheel drive ကားတွေဆင်းပြီးတော့မောင်းလို့ရပါတယ်ကျွန်တော်လည်းအတွေ့အကြုံရအောင်လို့ကမ်းခြေမှာဆင်းပြီးတော့ခါမောင်းခဲ့ပါသေးတယ်ဒုတိယနေ့မှာတော့ကီလိုမီတာ230ဝေးတဲ့ Yangon National Park မှာရှိတဲ့ Chapman Valley ဆိုရဲကျွန်တော် campsite မှာတဲခဲ့ပါတယ်မင်းတွေကကွယ်လာလေများသူမပြင်းအောင်ဆောင်တော့ဘောပါကိုချစ်လေလိုချင်တာကိုပေးမယ်မင်းကကို yes နေလားငါကမ yes